အားလုံးပဲမင်္ဂလာပါ Cottage Me Channel နဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီလိုမှကျွန်တော်တို့ကဒီ super ကိုကြည့်မှာနော် super ကဘာလဲပြီးတော့ super ကိုဘယ်လိုသုံးလဲဆိုတာကိုကြည့်မှာအောင်နော်အဲဆိုပထမဆိုတော့ကျွန်တော်အချိန်မပြောင်းမှကျွန်တော် Python လေးကိုဖွင့်လိုက်မယ်နော်ကျွန်တော်ဒီမှာ Python လေးကိုဖွင့်လိုက်မယ်ပြီးတော့အရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အရင်ဗီဒီယိုကြည့်ပေးပါအောင်နော်ကျွန်တော်အရင်ဗီဒီယိုမှာ polymorphism ကိုကြည့်ထားအောင်နော် polymorphism ဘာလဲပြီးတော့ဘယ်လိုအသုံးပြုလဲဆိုအောင်နော်ပြီးတော့ channel ကို subscribe လုပ်ရတယ်ဆိုရင် channel ကို subscribe လေးပါလုပ်ပေးထားအောင်နော်ဒီလိုပဲကျွန်တော်တို့ဒီ Python ကို Python ဗီဒီယိုတွေကျွန်တော်တင်ပါအောင်နော်ထပ်ပြီးတော့ကျွန်တော်နောက်ကျရင်နောက်တစ်ခု series လာမှာအောင်နော် website လုပ်လိုက်အောင်နော် HTML နဲ့ CSS JavaScript ပါနော်အဲဆိုPython ပွင့်သွားပြီဆိုကျွန်တော်ဒီမှာ project အသစ်လုပ်မယ်ပေါ့နော်အဲဆိုကျွန်တော်ဒီမှာ file အသစ်လုပ်မယ်ပေါ့နော် project ထဲမှာ right click လုပ်မယ်ပြီးတော့ new Python file ပြီးတော့ကျွန်တော်ဒီမှာsuper လို့ရေးလိုက်မယ် super ပြီးတော့ကျွန်တော်ဒီမှာဒီကောင်ကိုဖြတ်မယ်ပြီးတော့ကျွန်တော် zoom လေးဆွဲလိုက်အောင်နော်အဲဆို super ကိုကြည့်ရအောင်နော်ဒီ super ကဘာလဲဆိုတာကြည့်မယ်ကျွန်တော်ဒီကောင်လေးကိုဒီဟာကို copy လုပ်ပြီး paste လေးလုပ်လိုက်မယ်နော် super ကိုကြည့်မယ်အဲဆိုပထမဆုံးတော့ကျွန်တော်ဒီမှာ class တစ်ခုလုပ်မယ်နော် class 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 A ဆိုပြီးလုပ်မယ်ပြီးတော့ကျွန်တော်ဒီမှာ pass လို့ထားလိုက်မယ်နော်မဟုတ်လည်းကျွန်တော်ဒီမှာ variable တစ်ခုလုပ်မယ် A var လို့ရေးမယ်နော်ပြီးတော့ကျွန်တော်ဒီမှာthis is a class A variable နော်မဟုတ်လည်းကျွန်တော် var လို့ရေးလိုက်မယ်အဲ့လိုရေးမယ်နော်ပြီးတော့ကျွန်တော်ဒီမှာနောက်တစ်ခုကျတော့ကျွန်တော် class B လုပ်မယ်နော် class class B လုပ်မယ်ပြီးတော့ကျွန်တော်ဒီမှာ B ထဲမှာလည်းကျွန်တော် A လို့ပဲကျွန်တော်ဒီမှာ variable လုပ်မယ်နော်var b var ဆိုပြီးကျွန်တော်ဒီမှာ this is a class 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 B variable နော်ကျွန်တော်ဒီကောင်းလေးကိုနည်းနည်းပြင်လိုက်မယ် this လည်းအကြည့်လောက်လိုက်အောင်နော်ပြီးတော့ကျွန်တော်ဒီမှာဒီ class ဆိုတာဒီကမထည့်ရအောင်နော်ကျွန်တော်မာပြီးထည့်တာပြီးတော့ကျွန်တော်ဒီမှာဒီ class A ရဲ့ B ဒီဟာကို print လုပ်လို့နော်ကျွန်တော်ထားလိုက်ပါB နဲ့ပေါ့နော်ဒီလိုပေါ့နော်အဲ့လိုပဲကျွန်တော်ဒီမှာ A ကိုလုပ်လိုက်မယ် A ကိုကျတော့ A နဲ့ပေါ့နော်A နဲ့လုပ်လိုက်ပြီပြီးတော့ကျွန်တော် A နဲ့ B ကို A ကဒီဟို print လုပ်မှာနော် print A dot A ပါပေါ့နော်ပြီးတော့အဲ့လိုပဲကျွန်တော် B နဲ့လည်းဒီမှာ print လုပ်မယ် print လုပ်တဲ့အချိန်မှာဘာမှမထူးဆန်းပါဘူးဒီနှစ်ခု print ဖြစ်သွားအောင်နော်ဒီ A ကဒီ this is a class A ဆိုပြီးဒီဟာနဲ့ print ဖြစ်မှာပေါ့နော်ကျွန်တော်ခဏပါနော်ကျွန်တော်ဒီမှာ A မဟုတ်ပါဘူးသူက B ထဲမှာဆိုတော့ B variable လောက်အောင်နော်ပြီးတော့ကျွန်တော်ဒီမှာပြန် run မယ် run တဲ့ချိန်ကျတော့ဒီမှာပေါ့နော် live this is a class A variable ပေါ့နော် this is a class B variable ပေါ့နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်အိမ်ဆုံးတော့ကျွန်တော် override လုပ်မယ်နော် override လုပ်မယ်အဲ့ဆိုကျွန်တော်ထားလိုက်ပါကျွန်တော်တခု constructor လုပ်မယ်နော်အဲ့ဆိုကျွန်တော်ဒီမှာကျွန်တော် div ရေးမယ်ပြီးတော့ကျွန်တော်ဒီမှာထားလိုက်ပါ init ပေါ့နော် init တော့ဒီမှာကျွန်တော် self dot ထားလိုက်ပါca လို့ထားလိုက်ပါနော်ပြီးတော့ကျွန်တော်ဒီမှာဒီကောင်ကိုthis is a constructor one const a variable one dia constructor variable เนาะ a class ရဲ့ constructor variable เนาะအဲ့ဆိုကျွန်တော်ဒီမှာနောက်တစ်ခုကျတော့ instant variable လုပ်မှာเนาะအဲ့ဆိုကျွန်တော်ဒီမှာထားလိုက်ပါ class dot ava เนาะ ava ပြီးတော့ကျွန်တော်ဒီမှာရေးလိုက်မယ်this is a var
SDAC instant variable နော် this a variable instant variable နော်အဲ့ဆိုကျွန်တော်ဒီလိုရေးလိုက်ရောနော်ပြီးတော့ကျွန်တော်ဒီမှာဒီ A ကိုကျွန်တော်ဒီမှာ inherent လောက်လိုက်အောင်နော် A ကိုကျွန်တော် B ထဲမှာ inherent လောက်လိုက်တယ်ကျွန်တော်ဒီ A ကိုဒီမှာ inherent လုပ်ပြီးအဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာ override လုပ်မယ်နော် override လုပ်မယ်ဆိုတော့ကျွန်တော်ဒီမှာထားလိုက်ပါကျွန်တော် B ကိုကျွန်တော်ထားလိုက် B ကို A လို့ထားလိုက်မယ် A ဘာဆိုပြီးအဲ့ဆို override ဖြစ်သွားမှာနော်ဒီမှာ override ဖြစ်သွားပြီ this is a class B variable ပေါ့နော် A ဘာဒီမှာ override ဖြစ်သွားပြီအဲ့လိုပဲကျွန်တော်ဒီမှာအဲ့ဆိုကျွန်တော်ဒီမှာဒီ B ထဲ A ဘာကိုကျွန်တော် print လုပ်ကြည့်မှာနော်လုပ်ကြည့်မှာကျွန်တော် A ဘာကို print လုပ်ကြည့်မှာလုပ်ကြည့်မှာအချိန်မှာလုပ်တဲ့အချိန်မှာဒီမှာနော်သူကဒီမှာလာလိုက်မယ် A ဥစ္စာက तू ကဒီ A ဥစ္စာလာလိုက်မယ် तू value လာလိုက်မယ်နော်ဒါပေမဲ့ B ဥစ္စာကျတော့ तू က A ကမလာတော့ဘူး तू ကဒီမှာ override ဖြစ်သွားပြီဆိုတော့ तू က B ထဲမှာ B ထဲဥစ္စာပဲလာတာနော်အဲ့ဆိုဒီမှာ this is a class B variable ဆိုလာအောင်နော်အဲ့ဆိုဒီမှာအဲ့လိုလာအောင်နော်ပြီးတော့နောက်တစ်ခုကျတော့ဒီမှာကျွန်တော်ထားလိုက်ရောကျွန်တော်ဒီအကောင်လုံးဒီ constructor ကိုပါကျွန်တော်ဒီမှာ override လုပ်လိုက်မယ်လုပ်ပြီးဆိုကျွန်တော်ဒီမှာထားလိုက်ပါကျွန်တော်ဒီတခါကျရင်ကျွန်တော်တို့ဒီ override လုပ်ပြီးဆိုကျွန်တော်ဒီမှာလာလိုက်မယ်ကျွန်တော်ဒီမှာပြန် run တဲ့အချိန်မှာ run တဲ့အချိန်ကျမှလည်းဘာမှမပြောင်းလဲပါဘူးเนาะ this class A variable ဆိုလာလိုက်မယ်ဒါပေမဲ့ကျွန်တော်ဒီအောင်ကျွန်တော်ဒီဥစ္စာကိုကျွန်တော်ဒီမှာဒီလို comment အောင်လုပ်လိုက်မယ်ဆိုကျွန်တော်ဒီတစ်ခါ run တဲ့အချိန်မှာကြာလဲဒီမှာ A ကိုလာလိုက်မယ်เนาะ A ကိုလာလိုက်မယ်အဲ့လိုပဲကျွန်တော်ဒီမှာ B ထဲကျွန်တော်ထားလိုက်တော့ကျွန်တော် B ထဲကျွန်တော် CA ကိုယူမယ်เนาะယူပြီးကျွန်တော်ဒီကဥစ္စာပြောင်းလိုက်မယ်เนาะ B ဆိုပြီးပြောင်းလိုက်မယ် instead A ကိုကျွန်တော် B ဆိုပြီးပြောင်းလိုက်မယ်เนาะပြောင်းပြီးကျွန်တော်ဒီတစ်ခါ run တဲ့အချိန်ကျရင်ဒီမှာ error လာအောင်เนาะဘာလို့ error လာလဲဆိုတော့ तू က B ထဲမှာဒီ CA ဆိုတဲ့ attribute ကမရှိဘူးဆိုတော့ तू ကပြောအောင်เนาะအဲ့ဆိုကျွန်တော်ဒီ error ကိုကျွန်တော်ဘယ်လိုပြင်ရမလဲဆိုတာကြည့်မယ်เนาะဒီမှာ error လာအောင်เนาะ error ကဘာလို့လာလဲဆိုတော့ तू က super မတုံးထားလို့ error လာအောင်เนาะကျွန်တော်ဒီ B ထဲကျွန်တော်ကဒီ CA ဆိုတဲ့ဥစ္စာကျွန်တော်လိုရှင်းအောင်เนาะထားလိုက်တော့မဟုတ်လဲကျွန်တော်ထားလိုက်တစ်ခုနောက်တစ်ခုထားလိုက်ပါအောင်ကျွန်တော်ဒီမှာနောက်တစ်ခုအတစ်လုပ်မယ် cell.special ဆိုထားလိုက်မယ်เนาะဒီ space ဆိုထားလိုက်မယ်ဒီမှာ special လို့ထားလိုက်မယ်เนาะ CIAL เนาะ special ဆိုထားလိုက်မယ်ပြီးတော့အဲ့ဆိုကျွန်တော်ဒီ constructor ရဲ့ဒီ variable လို့လိုရှင်းအောင်เนาะထားလိုက်အောင်အဲ့ဆိုကျွန်တော်ကဘယ်လိုယူရမှာလဲကျွန်တော်ယူတဲ့အချိန်မှာ तू က error ပြအောင်เนาะ this a special variable เนาะ special variable ဆိုเนาะကျွန်တော်ဒီအောင်လို့ရှင်းတယ်ဒါပေမဲ့ကျွန်တော်ဒီအောင်လုပ်တဲ့အချိန်မှာကျွန်တော်ထားလိုက်ဒီမှာ special လို့ကျွန်တော် run တဲ့အချိန်မှာဒီမှာ error ပြအောင်เนาะ error ပြတယ်ဒါပေမဲ့ကျွန်တော်ကလိုရှင်းအောင်เนาะerror ကိုကျွန်တော်တို့ဒီဟာerror မဖြစ်အောင်လုပ်မှာเนาะအဲ့ဆိုကျွန်တော်ဒီမှာ super ကိုတုံးရအောင်เนาะဒီ error မလာအောင်လို့ကျွန်တော် super ကိုတုံးမယ်ကျွန်တော်ဒီ A ဘာရဲ့အောက်မှာကျွန်တော် super ကိုတုံးအောင်เนาะကျွန်တော်ဒီမှာ super.init ပေါ့เนาะ init super.init ဆိုဒီလိုရေးရတယ်ပြီးတော့ကျွန်တော်ဒီထားရေးပြီးကျွန်တော်ဒီ special လို့ကျွန်တော် run တဲ့အချိန်မှာ b.special လို့ဒီလို run တဲ့အချိန်မှာကျွန်တော် run အောင်เนาะ run တဲ့အချိန်မှာဒီမှာဘာလို့ error လာလဲဆိုတော့ဒီမှာခဏတော့ကျွန်တော်ကြည့်မယ်div
ဒီမှာကျွန်တော်တခုမှားလာတော့เนาะကျွန်တော်ဒီမှာ in မဟုတ်ပါဘူးကျွန်တော် init လို့ရေးအောင်เนาะ init လို့ရေးမယ်ဒီမှာလဲကျွန်တော် init လို့ရေးမယ်เนาะကျွန်တော် init လို့ရေးမယ်ရေးပြီးကျွန်တော်ဒီထား run နဲ့အချိန်မှာဒီထား error မလာစေအောင်เนาะကျွန်တော်ဒီမှာ run မယ် run နဲ့အချိန်မှာဒီမှာ error မလာပါဘူးဒီမှာပါဒီ special လို့စာ2 variable လို့စာ print ဖြစ်သွားရောเนาะဒီမှာ this is a special variable လို့เนาะအဲ့လိုပဲကျွန်တော်ဒီမှာကျွန်တော် special လို့မယူဘဲနဲ့ကျွန်တော် CA ကိုယူရှင်နေဆိုတော့ကျွန်တော်ဒီတစ်ခါကျရင်ကျွန်တော်ယူလို့ရအောင်เนาะ CA ဆိုပြီးကျွန်တော်ယူမယ်ယူရတဲ့အချိန်မှာဒီ ASCA သူက print ဖြစ်သွားအောင်เนาะ ASCA သူက print ဖြစ်သွားတယ်အဲ့လိုပဲကျွန်တော်ဒီ super ကိုကျွန်တော်အပေါ်မှာထားလိုက်ရင်ဒီ constructor ရဲ့အထဲမှာเนาะဒီ variable ရဲ့အပေါ်မှာထားတဲ့အချိန်မှာဒီထား run တဲ့အချိန်မှာ तू ကဒီထဲမသွားသေးဘူးเนาะ तू ကဒီထဲမသွားဘဲနဲ့ဒီ super ကိုအရင်ကြည့်ပြီးဒီထဲမှာဝင်သွားအောင်เนาะအဲဆိုဒီ b ထဲ तू က instant variable ရှိလားပြီးတော့ constructor ရှိရဆိုတော့ तू အရင်ဆုံးဒီမှာကြည့်ရတယ်ဒီမှာကြည့်ပြီး तू ကဒီမှာရှင်းဒီရုပ်စာကို print လုပ်လိုက်တယ်မဟုတ်ရင်ဒီမှာမရှင်းရင်ကျွန်တော်ထားလိုက်တော့ဒီကောင်ကို comment on လုပ်လိုက်မယ်เนาะ comment on လုပ်ပြီးကျွန်တော်ဒီတခါ run နဲ့ဆိုတော့ तू က a ထဲဝင်သွားမှာပေါ့เนาะဒီမှာ this is a cons a variable ဆိုပြီးလာเนาะ तू က a ထဲဝင်သွားတာเนาะအဲ့လိုပဲကျွန်တော်ဒီ a var ကိုကျွန်တော် print လုပ်မှာပေါ့เนาะ a var ကို print လုပ်မယ် a var ကို print လုပ်တဲ့အချိန်မှာ a var က तू ကအိမ်ဆုံးဒီ b ထဲမှာရှိလားဆိုတာ तू ကကြည့်မှာပေါ့ तू က variable ရှိလား variable ရှိရင် तू က variable ကို print လုပ်မှာ variable မရှိရင် तू က instant variable ကို print လုပ်မှာပေါ့နော်ပြီးတော့ဒီ b ထဲ instant variable နဲ့ variable မရှိရင် तू က a ထဲ variable ကိုအရင်ကြည့်မှာပေါ့နော်အဲ့လိုဆိုကျွန်တော်ဒီ print လုပ်မယ်လုပ်တဲ့အချိန်မှာဒီမှာ तू ကအိမ်ဆုံး तू ကဒီဟာ object မဟုတ်ဘူးเนาะဒီဟာ instant ဖြစ်လို့အတွက် तू ကအိမ်ဆုံး तू က instant ကိုကြည့်ရအောင်เนาะ instantion သူက instant ကို print လုပ်လိုက်တယ်အဲ့ဆိုကျွန်တော်ဒီမှာ instant ကိုဥပမာထားလိုက်တော့ကျွန်တော် comment on လုပ်လိုက်မယ် comment on လုပ်ပြီးကျွန်တော် run နဲ့အချိန်မှာဒီဟာ run နဲ့အချိန်မှာ तू က a ထဲဝင်သွားအောင်เนาะ a ထဲ instant variable လို့ तू က instant variable ထဲရောက်သွားအောင်เนาะ a var ရဲ့ instant variable အဲ့ဆိုကျွန်တော် a var ရဲ့ instant variable လဲ comment on လုပ်လိုက်ရင်ကျွန်တော်ဒီမှာဒီဟာ run မယ် run နဲ့အချိန်မှာဒီမှာ तू ကအဲ့မှာ तू ကဒီ b ထဲမှာ instant variable မရှိရင် तू က b ထဲ class variable လို့ तू ကြည့်အောင်เนาะ b ထဲမှာ class variable ရှိရင် तू က b ထဲကိုစ print လုပ်တယ်မရှိရင် तू က a ထဲကိုသွားအောင်เนาะအဲ့ဆိုကျွန်တော်ဒီမှာ b ထဲကိုစကိုကျွန်တော် comment လုပ်လိုက်ရင် तू က a ရဲ့ variable ထဲသွားမှာပေါ့เนาะကျွန်တော် print လုပ်မယ်လုပ်တဲ့အချိန်မှာဒီတစ်ခါဒီမှာ this a class variable ဆိုပြီးလာအောင်เนาะအဲ့ဆိုဒီ super ဆိုတာနားလည်လောက်ဖြစ်နေ तू ကoverride လောက်ထားတဲ့ဥစ္စာကို तू ကအိမ်ဥစ္စာကျွန်တော်တို့ override လောက်ထားတဲ့ဥစ္စာ तू a class ဆိုကျွန်တော်ဒီ instant variable မဟုတ်လဲ constructor variable လို့ तू က print လုပ်ရှင်ဆို super ကိုတုံးပြီးဒီ override လောက်ထားတဲ့ဥစ္စာကို print လုပ်လို့ရအောင်เนาะ super ဆိုတာနားလည်လောက်ဖြစ်နေအဲ့ဆိုဒီ video မှာဒီလောက်ပါပဲနောက် video ကြိုင်ကျွန်တော်တို့ဒီ Python တွေကို play လာမှာပေါ့เนาะဗီဒီယိုကြိုင်ဗီဒီယို like လေးလုပ်ပေးထားပါပြီးတော့ channel subscribe လုပ်ရသေးဘူးဆိုရင် channel ကို subscribe လေးလုပ်ပေးထားပါအောင်เนาะကျေးဇူးတင်ပါတယ်